မင်္ဂလာပါခင်ဗျာ ARI Magazine ကပတ်စဉ်တင်ဆက်နေတဲ့ Deadline ARI Season ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့တိုက်ခန့် Democracy Council ของ Don San Suu Kyi နဲ့သမ္မတကြီးဦးသိန်းစိန်တို့ရဲ့ American နိုင်ငံခရီးစဉ်ကြောင်းကိုဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်တို့ပါဝင်ဆွေးနွေးမယ့်သူတွေကတော့ ARI Magazine ကဘိုင်းတော်သားတွေဖြစ်တဲ့ကိုလင်းတန်နဲ့ကိုဝင်မိုးတို့ဖြစ်ပါတယ်ကျွန်တော်ကတော့ ARI Magazine ရဲ့ Editor အောင်ဆုံးဖြစ်ပါတယ်ခင်ဗျာကိုမိုးတို့ကိုလင်းတန်းတို့အခုဆိုရင်တော့ဒီသမရာကြီးဦးသိန်းစင်ရဲ့ American Key စင်ဒေါ်အောင်ဆန်းစုကြည်တွားခဲ့ American Key စင်ဒီ Key စင်တစ်ခုလုံးဟာအတော်ကိုအောင်မြင်တယ်လို့ကျွန်တော်ပြောလို့ရပါတယ်အထူးသဖြင့်တော့ဒီသမရာဦးသိန်းစင်ရဲ့ Key စင်ပေါ့လေနော်သူ UN မှာပြောခဲ့တဲ့ main goal နဲ့ပြီးတော့ Asia Society မှာပြောခဲ့တဲ့ဟာလာ main goal နဲ့ပြီးတော့ဒါအပြင်တခြားမီဒီယာတွေနဲ့တွေ့ပြီးတော့ပြောခဲ့တဲ့ interview တွေမှာဆိုရင်မြန်မာပြည်အကြောင်းနဲ့ပတ်သက်ပြီးပြောတဲ့အခါကျရင်တတရရကိုပြောသွားနိုင်တယ်တွေ့ရတယ်သူရဲ့ UN main goal မှာဆိုရင်တော့ဒေါ်အောင်ဆန်းစုကြည်ရဲ့အခမ်းအကဏ္ဍကိုသူကထည့်သွင်းချီးမွမ်းသွားတော့တွေ့ရတယ်ဒါအောင်ဘာအောင်ပြတယ်လဲဆိုရင်သူတို့နှစ်ယောက်ကြားမှာမြမသမိုင်းမှာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်အတွင်းမှာတစ်ခါမှမကြုံဘူးတဲ့ဒီအတိုက်အခံအိုစုတစုနဲ့အဲ့အိုစုတစုရဲ့ခေါင်းဆောင်နဲ့နော်နေမန်ရင်တို့ကအချင်းချခံရဲ့ခေါင်းဆောင်တယောက်ရဲ့တယောက်နဲ့ဒီအစိုးရနဲ့ကြားတဲ့မှာတကယ်ကို cooperation လို့ပြောလို့ရတယ်ပူးပေါင်းမှုကူညီဆောင်ရွက်မှုတွေရှိနေတယ်ဆိုတာကိုကျွန်တော်တို့ကမြင်ရတဲ့အချက်လို့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်နံပါတ်1ကျွန်တော်ဆွေးနွေးစေချင်တာကတော့ဗျာဟိုဒီကိုလင်းတန်နေနဲ့ဒီသမရဦးသိန်းစင်ရဲ့ခေးစင်ဘယ်လောက်အောင်မြင်ခဲ့တယ်လဲသူ့ရဲ့ဒီတပတ်ကြာခဲ့တဲ့ဒီ American Key စင်ပေါ့ဟုတ်ကဲ့ဒီသမရဦးသိန်းစင်က Americanပြည်တော်စုကိုသွားတာကကုလသမဂ္ဂအထွေထွေညီလာခံတက်ဖို့သွားတာပေါ့လေအဲ့ဒီမှာကုလသမဂ္ဂအထွေထွေညီလာခံမှာနှစ်ပေါင်း60ကျော်အတွင်းမြန်မာသမ္မတတယောက်အနေနဲ့မြန်မာစကားနဲ့မိန့်ခွန်းပြောတာပေါ့ဒါကတမိုင်းဝင်ဖြစ်ရလို့ပြောလို့ရတယ်အဲ့ဒီမှာတစ်ချိန်နဲ့တစ်ပြေးညီနေပဲမြန်မာပြည်သူပြည်သားတွေကဒိုက်ရိုက်မြန်မာရုံမြင်သံကြားတို့ Skynet တို့အတီဗီတွေကနေစီအစဉ်ကြည့်နိုင်ရတာပေါ့ဟုတ်ကဲ့အဲ့ဒီမှာဒီသမ္မတဦးသိန်းစိန်ရဲ့အောင်မြင်မှုတွေနဲ့ခီးစဉ်အတွင်းမှာပဲဆိုတော့သမ္မတဦးသိန်းစိန်ကညီလာခံမှာလည်းမိန့်ခွန်းပြောတယ်အထွေထွေမှုချုပ်ဘန်ကီမွန်နဲ့လည်းတွေ့တယ်တခြားဆွေးနွေးပွဲပေါ့လေကုလသမဂ္ဂအထွေညီလာခံရဲ့ပြင်ပဆွေးနွေးပွဲတွေလည်းသူတက်ခဲ့တာတွေ့ရတယ်အဲ့ဒီမှာထူးထူးခြားခြားဘာတွေ့လဲဆိုတော့ကုလသမဂ္ဂထွေထွေမှုချုပ်ဒီဘန်ကီမွန်ကိုနိုင်ကသမ္မတဦးသိန်းစင်ရဲ့ပြင်ပြောင်းလဲမှုတွေကိုချပြပြောဆိုဆွေးနွေးမှုတွေသူလှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်တွေပေါ့အတိအမှတ်ပြုပြီးတော့နိုင်ငံတကာအတိုင်းဝန်းကလည်းဝိုင်းပြီးတော့ဒီလက်ရှိပြင်ပြောင်းလဲမှုဖြစ်စဉ်ကြီးကိုအားပေးထောက်ခံကြဖို့ထုတ်ပြောလိုက်တယ်ပေါ့နော်။ပညာတည်းတပြောထုတ်ပြီးတော့ပြောခဲ့တာပေါ့။အဲဒါပေမဲ့ဒီခီးစင်မှာကျွန်တော်ထင်တယ်အဲသမရာဦးသိန်းစင်ဆိုရအနေနဲ့တကယ်ရခဲ့တာကဒီ American ဆိုရကနေပြီးတော့ပို့ကုန်ကိစ္စဒီ sanction စီးပွားရေးပိတ်ဆို့တဲ့ကိစ္စတခုမှ import ကိစ္စကိုချော့ပေးခဲ့တယ်။အပြီးသမရာဦးသိန်းစင်ပါဝင်နောက်နောက်လွတ်တော်ဥက္ကဋ္ဌဦးရွှေမန်းတို့လည်းသူတို့ black list ပေါ့နော်။အဲနေအမည်စင်ရနေပြီးသူတို့ပဲဖြတ်ခဲ့ပေးခဲ့တယ်။ဆိုတော့ဒီခီးစင်ကအတော်ကိုအောင်မြင်ခဲ့တဲ့ခီးစင်လို့ပြောလို့ရတယ်။အပြန်မာတော့မှသမရာကြီးဦးသိန်းစင်ကိုကြိုဆိုတယ်ဟလာ။ဒါတစ်ခါမှမကြုံခဲ့ဘူး။အရင်ကဆိုရင်ဒါမျိုးကအကြောင်းသားတွေယုံသူယုံသားတွေခေါ်ပြီးတော့မကြုံမနေရပါလေ။အခုလည်းဒါမျိုးရှင်းရှင်းပဲ။ဒါပေမဲ့ဟလာဒီတေချာသမရာကိုကြိုဆိုတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါပေမဲ့ကျွန်တော်ပြောချင်တာဆွေးနွေးစေချင်တာဒီသမရာခီးစင်မတိုင်ခင်မှာဒီလိုဖြစ်ဖို့အတွက်ကိုလမ်းခင်းပေးခဲ့တဲ့အကြောင်းအရာလေးရှိတယ်လို့ကျွန်တော်တို့ခန်းစားရတယ်။အဲ့ဒါကတော့ဒေါ်အောင်ဆန်းစုကြည်ပေါ့ဒေါ်အောင်ဆန်းစုကြည်ကဒီအရင်ခီးစင်နေနဲ့မတူဘူးရင်းတော့ထိုင်းကိုပြထမလာခဲ့တယ်ပြီးတော့ဥရောပကိုသွားတယ်အဲ့ခီးစင်နေမှာဆိုရင်ဒီအစိုးရနဲ့သူနဲ့ကြားတဲ့မှာတိတ်ပြီးတော့အချိတ်ဆက်မရှိဘူးလို့ကျွန်တော်ခံစားတာသူပြောတဲ့ပြောဆိုချက်တွေကိုလည်းဒီအစိုးရဘက်ကနားလည်မှုလွှဲခဲ့တာတွေရှိတယ်ဒီခီးစင်မှာတော့ကျွန်တော်ထင်တယ်အသေးချာအချိတ်ဆက်လုပ်ပြီးတော့သွားခဲ့တာမျိုးကျွန်တော်တွေ့ရတာဒေါ်အောင်ဆန်းစုခီးစင်လေးကိုင်းမှုကျွန်တော်တို့လည်းတော့ဆွေးနွေးပါဟုတ်ကဲ့ဒေါ်နတ်စုကြီးခီးစဉ်ဒီကတော့တမရီဦးသိန်းတမရီဦးသိန်းစင်မသွားရင်မသွားရဘူးသွားရင်အဲ့မတိုင်လေးမှာပဲသူကပြောမှဆိုရှင်အမေရိကန်ခီးစဉ်မတိုင်မှာပဲဦးသိန်းစင်နဲ့ဒေါ်နတ်စုကြီးကြားမှာတမရီနော်မှာပေါ့အ ਨੇ ဆုံးနှစ်ခါလောက်သူတို့တွေ့ဆုံခဲ့ဟုတ်တွေ့ဆုံပြီးတော့အဲ့မှာကတော့မျိုးဒီဒါတခုကတေချာတခုကတော့ဒီကတော့လို့ဒီအမေရိကန်ခီးစဉ်မှာသူတို့ဘယ်လိုအမျိုးညှိနှိုင်းဆောင်ရမလဲဘယ်လိုအမျိုးပူးပေါင်းဆောင်ရမလဲဆိုတာအဲ့စားတခြားတော့ပါမှာပါတော့တေချာလောက်ရှိတယ်ဒီနေ့ဒေါ်နုစီမတူတာဦးသိန်းဆိုင်ကနယူးယောက်ကိုအဓိကအရင်သွားတယ်ပေါ့ဒေါ်နုစီကြီးကတော့သူဝါရှင်တန်ဒီစီကိုတခါပထမရေသူပထမဆုံးခြေချနေတဲ့ဥသာဝါရှင်တန်ဒီစီပေါ့အဲ့မှာသူဒီကုနာလို
ီအမေရိကန်ကောင်ဒီလွှတ်တော်နေပြီးတော့ချီးမြှင့်နေခုနကနိုင်ငံဒီရဲသားတွေကိုအမြင့်ဆုံးချီးမြှင့်တဲ့ဆုကိုသူယူခဲ့တယ်ပေါ့အဲယူရဲတော်အတွက်မှာတော့နောက်တစ်ခုကခုနမျိုးဒီခုနလိုနိုင်ငံဝင်အမေရိကန်နိုင်ငံဝင်ဟဲလီကလင်နဲ့တွေ့ခါမှာရောဒီဧသာကြီးဦးသိန်းစိန်ကိုခုနလိုသူဦးသိန်းစိန်ကိုထုတ်ပြီးတော့ဦးသိန်းစိန်ခန္ဓာကိုသူချီးမွမ်းပြောတာရှိတယ်နောက်တစ်ခုကဒီဦးသိန်းစိန်နဲ့မဟုတ်ဦးသိန်းစိန်တမရဝင်ကြီးတယောက်ဖြစ်တဲ့ဦးအောင်မင်းကိုရိုင်းရန်လေခုနလိုသူစုယူတဲ့ပွဲမှာရှိနေပြီးတော့အဲ့ဒီဥအောင်မင်းကတော့သူထုတ်ပြီးတော့ဒီချီးကျူးခဲ့တာအမှုရှိရဆိုတော့အပြီးတော့ကျွန်တော်မှတ်မိတဲ့လောက်ကတော့ဒီ reform process ပေါ့နော်ပြင်ပြောင်းလဲမှုတွေကိုပေါ်ဆောင်ခဲ့တာသမရဥသိန်းစိန်မာဆိုတာကိုဖြစ်ပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကိုရိုင်းကသူ့နှုတ်ကနေဟုတ်ကဲ့အဲ့စာတော့ခုနလိုဒီသူ့ရဲ့ဟိုအမေရိကန်ခီးစဉ်အမေရိကခီးစဉ်တောက်လျှောက်မှာပေါ့ခုနလိုဝါရှင်တန်ဒီမောင်နီယောက်မှာဂျန်နဲ့နေရာမှာအဲ့စာကသူနေနေရာမှာဒီခုနလိုထပ်ခါတခါကိုသူထုတ်ပြောတာတွေ့ရတယ်ဆိုအရင်ထုတ်ပြောဆိုခဲ့တာကိုလည်းအရင်တော့တခါမှပါခဲ့ဘူးတဲ့မြန်မာလင်ကျေးမုံမှာဆိုတော့ဒေါ်ဆန်းစုကြည်လို့ပြောခဲ့တာကိုမျက်နှာပုံသတင်းနေတယ်တွေ့တယ်နောက်တစ်ခုကဒေါ်ဆန်းစုကြည်ကျွန်တော်မှတ်မိတယ်ကဒေါ်ဆန်းစုကြည်သမ္မတအိုဘားမားနဲ့တွေ့တယ်ဘာတွေဆွေးနွေးတယ်ဆိုတော့ကျွန်တော်မသိရဘူးပေါ့လေဒါပေမဲ့အဲ့ဒီနိုင်ငံခြားရေးဝန်ကြီးနဲ့တွေ့တယ်ကွန်ဂရက်စ်မန်နေနဲ့တွေ့တဲ့အခါမှာဇက်တိုက်သူပြောဆိုခဲ့တာတွေကဘာလဲဆိုတော့ဆန်ရှင်ကိုရှော့ပေါ့ပေးဖို့ဟုတ်ကဲ့ဆန်ရှင်ပေါ်မှာမြန်မာပြည်မှာပြောင်းလဲမှုတွေလုပ်ဖို့အတွက်ဆန်ရှင်နဲ့ရက်တီလို့မရတော့ဘူးကိုကမယ်ဆိုတဲ့စကားကိုတော့သူကမမထင်ရင်ပြောသွားတာတူတူရဲ့ခုနလိုဒီဝန်ချနာဒီစီခီးတယ်မှာအရင်ရှိဆုံးသူခုနလိုဒီအစိုးရနဲ့ပူးပေါင်းဆောင်ရွက်မှုကအဲ့ခုနလိုဒီပိတ်ဆို့စီးပွားရေးပိတ်ဆို့ရေးမှုထူးထူးခြားတော့မြန်မာပြည်ရဲ့ပုံကုန်တွေပိတ်တဲ့ကိစ္စကိုသူရှော့ချပေးဖို့သူခုနလိုတကယ်ကိုတိုက်အမေရိကန်ဒီအာနာမိုင်းဒီခုနလိုလွှတ်တော်ကိုယ်စားလှယ်တွေကိုဒီခုနတိုက်တွန်းခဲ့တဲ့ဥစ္စာပေါ့ခုနလိုဒီလွှတ်တော်ဒီခုနစီးပွားပိတ်ဆို့ရေးမှုတွေကခုနဒီဘူစီရေးကိုပေါ်ဆောင်တဲ့ခါမှာဒီတက်ရောက်ခဲ့ပါတက်ရောက်ခဲ့အကြည့်ရောက်တက်ရောက်ခဲ့ဒါပေမဲ့ဒီချိန်မှာတော့ဒီမြန်မာလူမျိုးတွေမြန်မာပြည်သူလူကိုယ်တိုင်ကိုယ့်အောင်လုံးအောင်အချိန်ရောက်နေပြီဆိုသူပြောပြီးတော့ရှော့ချဖို့သူပြောခဲ့တယ်။အိစာရုံနာမျိုးဒီသမောက်ဥသိစင်ရဲ့ဒေါ်အောင်သူကြီးကြားရဲကဒီခုနတော်တော်လေးကိုထင်ကြီးကပူအောင်ဆောင်ရမှုလို့ကျွန်တော်ပြောလို့ရတာ။ဟုတ်ကိုလင်းတန်ဦးသမရာကြီးဦးသိစင်ကိုယ်တိုင်လည်း Hard Talk BBC ရဲ့နာမည်ကြီး program တစ်ခုနော် New York Times ချာသတင်းစာရင်းနဲ့တွေ့ခဲ့တယ်မြန်မာ BBC VOA နဲ့ interview လုပ်ခဲ့တာရှိပါတယ်။ဆိုတော့ဒေါ်ဆန်းစုလည်းသူပြောခဲ့တာရှိဒေါ်ဆန်းစုကြီးကလည်းပြောခဲ့တာရှိ New York Times ပြောခဲ့တာရှိဆိုအဲ့နှစ်ခုမှာ꽈ချတဲ့တွေများရှိလားဒါမှမဟုတ်တယောက်တယောက်တို့က compliment တယောက်တယောက်ထောင်းပနာပြုနေတာပဲဖြစ်နေတာဒါမှမဟုတ်လည်းမြန်မာပြည်နဲ့ဖြစ်ပေါ်ပြောင်းလဲတိုးတက်မှုတွေကိုစစ်တကဲခန်းကဏ္ဍ essential ခန်းကဏ္ဍတွေကိုပြောတဲ့အခါမှာဘယ်လိုမျိုးတွေ꽈ချမှုတွေရှိတယ်သုံးသပ်နေလဲ꽈ချမှုက꽈လွဲတယ်အဓိက sanction ပေါ်မှာ꽈လွဲတယ်ဟုတ် sanction နဲ့ပတ်သက်ပြီးတမန်ရုပ်သိမ်းစင်ကပြောတာကတော့မြန်မာနိုင်ငံမှာ sanction မလုတ်ခဲ့လည်းပဲဒီပြည်ပြောင်းလဲမှုတွေလုပ်မှာပဲဒီအတွက်ကြောင့်မြန်မာဒီရင်းနှုံးကစစ်အစိုးရလက်ထက်တုန်းကအချိန်20လောက်အချိန်ယူပြီးလုပ်ခဲ့ရတာဖြစ်တယ်။ဒီဖြစ်စဉ်တွေဖြစ်လာတာဒါအစီအစဉ်ရှိပြီးသားပေါ့လေ။ဆန်ရှင်မရှိရင်တော့ပိုကောင်းနေပေါ့။သမရဦးသိန်းစင်ရဲ့သဘောထား။ဒါပေမဲ့ဒေါ်ဆန်းစုကြည်ကြောင့်အဲ့လိုမျိုးဒေါ်ဆန်းစုကြည်ကဆန်ရှင်ကတစ်ချိန်လုံးကတော့မြန်မာနိုင်ငံရေးပြင်ပြောင်းလဲအတွက်တက်ရောက်မှုရှိခဲ့တယ်။အဲ့ဒီမှာတခုပြောတာကတော့သူသိန်းစင်ကတော့ပြောတာကပြည်သူလူထုကထိခိုက်တယ်လို့ပြောရမယ်။ဒေါ်ဆန်းစုကြည်ကပြည်သူလူထုကမထိခိုက်ဘူးလို့သူကပြောတယ်။သူကပြောချင်တာကတော့ကျွန်တော်နားလည်တယ်ကွာ mismanagement ပေါ့။အဲဒီယာကြီးကဒါဒီတိုင်းပြည်စီးပွားရေးချွတ်ချုံကြနေရတဲ့အဓိကအကြောင်းရင်းကတော့မှိုင်းရဲနဲ့စီမံခန့်ခွဲမှုတွေကြောင့်လို့ဒေါ်ဆန်းစုကြည်ကပြောတာ။ဟုတ်အဲ့တည်းမှာကျွန်တော်တို့စိတ်ဝင်စားဖို့အရင်ကောင်းတဲ့စကားတစ်ခုရှိအဲ့ဒါကဦးရေဒီမှလွှင့်နေတဲ့ဒါပေမဲ့အရင်ဆုံးသတင်းအနေနဲ့တော့ထွက်လာပြီ။ဘာလဲဆိုတော့ဦးသိန်းစင်ကဒီ BBC Hard Talk နဲ့ဒီတွေ့ဆုံဆွေးနွေးတဲ့ပွဲမှာပြောသွားတာကတော့2015မှာဟာလာဒီကျွန်တော်တို့မြန်မာနိုင်ငံမှာရွေးကော်ပဲတစ်ခုရှိအောင်မယ်။အဲ့ကြရင်ဒေါ်ဆန်းစုကြည်ဝင်ပြိုင်ဒေါ်ဆန်းစုကြည်နိုင်ငံမေကုန်းနဲ့ပတ်သက်ပြီးဆိုတော့ဒေါ်ဆန်းစုကြည်လည်းတမရဖြစ်နိုင်ပါတယ်ဆိုတော့အဖြေကိုတမရကဖြေသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်လူတို့ကနေလူတို့ကရွေးကောက်ဒါပေမဲ့လူတို့ကရွေးကောက်မယ်ရွေးချယ်မယ်ဆိုရင်တော့အခုလက်ရှိဖွဲ့စည်းပုံအရကတော့ဒေါ်ဆန်းစုကြည်ကတမရမဖြစ်နိုင်ဘူးပေါ့လေအဲ့တော့ဒီဥစ္စာဖွဲ့စည်းပုံပြင်ရမယ်ပြည်သူလူထုရဲ့သူကနှစ်ချက်ကိုထောက်ပြတယ်တမရဦးသိန်းစင်ကအဲ့တော့ဖွဲ့စည်းပုံပြင်တာရဲ့ပြည်သူလူထုကဖွဲ့စည်းပုံကိုပြင်နိုင်တယ်ဆိုတဲ့အချက်ဟုတ်ကဲ့အဲ့နှစ်ချက်နဲ့တမရဖြစ်နိုင်ပါတယ်တမရဖြစ်မယ်ဆိုရင်သူ့အနေနဲ့လက်ခံပါတယ်လို့ဒါ personally သူပြောတာသူက personally ပြောတာ personally ပုဂ္ဂိုလ်ရသူကပြောတာဒါပေမဲ့ဒါပေမဲ့ဖွဲ့စည်းပုံနဲ့ဒီဘွာမှာကတော့ပြင်လို့မရဖွဲ့စည်းပုံကလည်းစစ်တပ်ကတမတရှိနေတဲ့ကိစ္စကလည်းပဲနောက်ထပ်ဆက်ရှိနေဦးမယ်ဒါကအစင်လာသဘောအရမြန်မာနိုင်ငံရဲ့နိုင်ငံအခန့်အနားမှာတမတော်ရဲ့အစင်လာရှိနေတဲ့သဘောအရဆက်ရှိနေဦးမယ်ဆိုတော့တမရတယောက်နေတော့လေမှာဖြည့်သွားတာပေါ့ဒါပေမဲ့နောက်ဆုံး constitution လို့ခေါ်တဲ့ခြေခံဥပဒေနဲ့ဂိုင်ပေါ့လို့လည်းရတယ်တမရခန့်ခန္ဓာလည်းရှိနေဒါဆိုဒါဆိုရင်တော့သူသိရတော့တော့သူ့အနေနဲ့ညှိတဲ့ဥစားဦးနာလို့ဒီနန္ဒရောဒီတမရရွေးချယ်ပုံမှာသူသိမရစင်းမရဒီနာလည်းသူ့ရဲ့မိသားစုဝင်နေရနိုင်ရသားမဟုတ်ဘူးဆိုတော့အရှိအဓိကဒေါ်သစုကြီးရဲ့တားနေရဦးဒီနိုင်ရသားဖြစ်နေသေးရဦး
အိဆာနဲ့ဒါမှလည်းအိဆာနဲ့ကနာသူတို့နဲ့မဟုတ်ဘူးဒီကနာလို့ဒုတိယသမ္မတရွေးရခါမှာတော့မာဒီဗိုလ်ချုပ်ဟိဗိုလ်ချုပ်ကြီးဟောင်းနေကိုရိုင်းဟိုလားဒီသူတို့ထီထီထီခီထီရအောင်မြင့်စကိသာအဲ့တော့အခုချင်းနေရဦးသိသိပြောတာလို့ရေဘူးရပါဒါမှမဟုတ်ဟိုဒေါက်တာစီဗီကိုရိုင်းပြောတယ်ဦးလက်ရှိသမ္မတရွေးချယ်မှုစနစ်ကဒီကနာလို့ဓာတ်ရွေးချယ်တဲ့ဟိုမဟုတ်ပဲနေကနာလို့လွှတ်တော့နေပြီးတော့ဒီသမ္မတဝတရားကိုနောက်နောက်လို့အထက်လွှတ်တော်တရားကိုအောက်လွှတ်တော်တရားကိုယူတဲ့စနစ်နဲ့အဲ့ထဲမှာသမ္မတကိုပြန်ယူရစနစ်ကိုအဲ့တော့ဒီရမိုးဓာတ်ရွေးချယ်တဲ့လူတို့ဓာတ်ရွေးချယ်တဲ့စနစ်မဟုတ်သူရေသူရနိုင်ကြီးသိမ့်မရှိဘူးဆိုတော့ဘာမျိုးသူနောက်လို့ဒီနယူးယောက်မှာပြောတယ်မှာအဲ့ဒါလည်းပါတာပေါ့ဟုတ်ကဲ့ကျွန်တော်တို့ဆက်ကြအောင်ဆိုတော့အခုဒီခီးစင်မှာကျွန်တော်မြင်တာကတော့ဒေါ်အဆန်းစုကြည်ရောဦးသိန်းစင်ရောသမ္မတကြီးဦးသိန်းစင်ရောစူးစမ်းမှုတွေကြောင့် American မြန်မာဆက်ဆံရေးကတော့ဒါအခန့်ကဏ္ဍတစ်တစ်ခုဖွင့်ပြီးလို့ကျွန်တော်ပြောလို့ရပြီပေါ့နော်ဟုတ်တယ်ခင်ဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့အခုဆိုရင်တိတိတတ်တတ်ထင်ရှားတဲ့အချက်ကမြန်မာပုံကုံတွေကိုအမေရိကန်ပိတ်ဆို့ထားတာကိုဖယ်ရှားပေးလိုက်တယ်နောက်ဘန်တစ်ခုကိုသူတို့အရင်ကန့်တတ်ထားတဲ့ဥစ္စာဖယ်ရှားပေးလိုက်တယ်နောက်တချို့ဒီစီးပွားရေးတန်ခတ်ပိတ်ဆို့မှုတွေရဲ့နောက်ွယ်မှာငွေကြေးချေလို့မရတာတွေရှိတယ်ကျွန်တော်မြန်မာနိုင်ငံအနေနဲ့ World Bank တို့ဒီ IMF တို့အစရှိတာအခုတော့လက်ရှိချိန်ဒီခုလိုအမေရိကန်နဲ့ဆက်ဆံရေးဟိုပုံမှန်အချိန်နေဆက်ဆံရေးရောက်လာတာဟုတ်ကဲ့ရောက်လာတဲ့အခါကျတော့ဒါကျွန်တော်ငွေချေလို့လည်းရသွားမယ်ကိုကောင်းတာကဘာလဲဆိုတော့တမရဟောင်းဘီကန်တန်နဲ့လက်ရှိတမရအိုဘားမားတို့တမရဦးသိန်းစင်ကမြန်မာပြည်ဝင်ပြောင်းလဲယူပြည်တွင်းခင်ဗျားတို့ကိုယ်တိုင်မြင်မိကိုယ်တို့လာကြည့်ပါလို့ဖိတ်ကြားတဲ့ကံမှာကိုဘက်ကလည်းလာကြမယ်လို့လက်ခံလိုက်တယ်လက်ခံလိုက်တယ်ပေါ့လေဒါကဒါပြောမယ်ဆိုရင်အမေရိကန်မြန်မာဆက်ဆံရေးဟာနှစ်ပေါင်း60ကျော်အတွင်းမှာတည်အကောင်ဆုံးအချိန်ဒီတစ်ခုပြန်ရောက်ဖို့ဥတည်လာတာဒါကြောင့်ကျွန်တော်ထင်တယ်ဒီမြန်မာနိုင်ငံအရင်တော့ဆိုရင်တော့ဒီအိန္ဒိယနဲ့တရုတ်ကြားထဲမှာဆန်ဒွစ်လုပ်ခံတဲ့နိုင်ငံပေါ့လေနောက်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း20အတွင်းမှာဆိုရင်လည်းဒီတရုတ်နိုင်ငံရဲ့ဩဇာကံလားဆိုရဲမေကွန်ခဏထုတ်ခံနိုင်ငံဖြစ်ပါတယ်ဆိုတော့ကျွန်တော်ထင်တာတော့ဒီသမ္မတဦးသိန်းစင်ရဲ့ဒီ American Key စင်နောက်အတိုက်ခံ Democracy ခေါင်းဆောင်ဒေါက်တာဆန်းစုရဲ့ American Key စင်ဟာကျွန်တော်တို့မြန်မာပြည်အတွက်ပါမဟုတ်ဘူးねကျွန်တော်တို့ဒီ data drain ဆိုင်ရာကိစ္စမှာဒီ diplomacy counter balance လုပ်တဲ့ကိစ္စတွေမှာကျွန်တော်ထင်တာ great game လို့လူတွေကတော့တန်တမန်နေကြတဲ့မှာရောမြန်မာအရေးဆွေးနွေးကြတဲ့သူတွေထဲမှာဒါဟာမြန်မာပြည်ရဲ့ဒါbalance လုပ်တဲ့ game တခုပဲမြန်မာပြည်ကအရင်လိုမဟုတ်တော့အရင်လိုဆိုရင် pariah လို့ခေါ်တဲ့အခိုးတမျှဟာဟာအဆင်ပေါ့လေမြန်မာပြည်ကနှစ်ပေါင်း20အတွင်းမှာနေခဲ့တယ်မြန်မာပြည်ကအခုဆိုလူရောသူရောတော့ပြန်ပြီးတိုးလာပြီးဆိုပြီးတော့ဟာအားလုံးကဝိုင်းပြီးတော့ပြောကြရတဲ့အဆင်တခုရောက်သွားဆိုမြန်မာ American ဆက်ဆံရေးကကျွန်တော်ထင်မြန်မာပြည်ကမြန်မာနိုင်ငံလူရောသူရောတော့ပြန်ရောက်လာပြီးတော့မြန်မာနိုင်ငံကလည်းမှာကျွန်တော်ဂုံဝင်ကြွားလို့ရတယ်ဆိုအဆင်တခုပြန်လာနေပြီလို့ကျွန်တော်သတ်မှတ်လို့ရတယ်ပေါ့နော်ဟုတ်ကဲ့နော်အဲ့မှာမှာခုနလိုဒီအမေရိကန်နဲ့မြန်မာဆိုဒီမြန်မာနိုင်ငံရဲ့ခုနဆက်ဆံရေးကောင်းမှုတိုးတက်မှုပါဒီမြန်မာပြည်ကပြည်ပြောင်းလဲမှုတွေဒီနောက်ဆုံးမလားမဆုံးလားဆိုတာနဲ့ပို့ပြီးတော့အဲ့ဒါနဲ့ဆက်ဆံနေတယ်တဲ့ဗောအမေရိကန်နဲ့ခုနလိုအမေရိကန်ဟာမျိုးဒီကွာထေဒီနိုင်ငံတစ်ခုနဲ့ဒီဒီမိုစီနိုင်ငံတစ်ခုနဲ့ဆက်ဆံရေးကောင်းမှုလေးမြန်မာပြည်ရဲ့ပြည်ပြောင်းလဲမှုတွေခုနဒေါက်တာဆွေနဲ့ဦးသိန်းစင်ကြာပူပွားမှုတွေကလည်းပို့ပြီးတော့ဒီတက်ကိုပို့ပြီးတော့တိုးတက်လာနေမှုမြင်တယ်ဟုတ်ဟုတ်ကဲ့အဲ့ဒါလည်းအရေးပါတယ်တစ်ချက်လို့ကျွန်တော်မြင်တယ်ဗောဟုတ်အခုပဲကျွန်တော်ကဒီကြားထဲမှာအဲဒီတိုးတက်မှုတွေကြားထဲမှာပဲတခုသွားမြင်တာတခုရှိတယ်ဒီဒေါန်ဆန်းစုကြည်ကတော့သူခီးစင်သွားတဲ့အခါကျရင်အဲဒေါန်ဆန်းစုကြည်တယောက်တည်းကိုကျွန်တော်တို့မြင်ရတယ်ဒါပေမဲ့သမိုင်းဦးသိန်းစင်ကိုကျွန်တော်တို့ကြည့်တဲ့အခါကျရင်သမိုင်းဦးသိန်းစင်မှာသူ့ရဲ့ team work ရှိတယ်သူ့မှာသူ့ရဲ့ဝင်းကြီးဦးအောင်မင်းဝင်းကြီးဦးစိုးသိန်းနောက်တခြားသူ့ရဲ့တကယ်ကို capacity ရှိတဲ့သူတွေ agent ရှိတဲ့သူတွေကိုသူခေါ်သွားနိုင်တယ်ခေါ်သွားပြီးတော့ဒီဘောတသက်ရလေးသူကောင်းကောင်းလေးနိုင်ငံကမှာဟာလာထောက်ခံမှုရအောင်လက်ခံနိုင်အောင်သူလုပ်သွားနိုင်တာကိုကျွန်တော်တွေ့ရတယ်။ team work ကလည်းကျွန်တော်ထင်တယ်။နော် leadership အပြင် vision အပြင် team work ကလည်းအရေးကြီးရလို့ကျွန်တော်ထင်တယ်။ဒေါ်ဆန်းစုကြည်ကိုကြည့်ရင်ဒေါ်ဆန်းစုကြည်တယောက်တည်းပဲကျွန်တော်တို့မြင်ရတယ်။ဒါပေမဲ့တမနာဦးသိန်းစင်ကိုကြည့်မယ်ဆိုရင်တမနာဦးသိန်းစင်သူက team work နဲ့ကောင်းကစားနိုင်တာကိုကျွန်တော်တွေ့ရတယ်။မြန်မာတိုက်ခိုက်နေမှာတော့ team work တွေကတော်တော်အားနည်းနေတာတွေ့ရတယ်ဗျ။ကျွန်တော်ထင်တယ်ဒီ debate တော့ကျွန်တော်ဒီလောက်နဲ့ပဲဒီဆွေးနွေးဖို့ရက်မှတ်ထင်တယ်။အဲရက်ကြရင်ကောင်းမှတင်တယ်။ကျွန်တော်တို့ခုဆွေးနွေးခဲ့တာကတော့ဒေါန်ဆန်းစုကြည်နဲ့သမရဦးသိန်းစင်တို့ရဲ့ American Case နဲ့ပတ်သက်ပြီးဆွေးနွေးခဲ့တာဖြစ်ပါတယ်။အာကျွန်တော်တို့ဒီပိုင်းဆွေးနွေးခဲ့သူတွေကတော့ AR ဝန်ထမ်းသားတွေဖြစ်တဲ့ကိုလင်းတန်းနဲ့ကိုဝေမိုးတို့ဖြစ်ပါတယ်။ကျွန်တော်ကတော့ AR Magazine Editor အောင်ဆုံးဖြစ်ပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။